ဘေးကိုကျိုးကြမသွားအောင်ထိမ့်ပေးထားတယ်စင်းချမယ်လက်ကကျမ်းမြေကိုချိမယ်မင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးသွားခြင်းတဲ့လေ့ကျင့်ခန်းကတော့ kettlebell windmill ကိုအဆင့်ဆင့်ဘယ်လိုစနစ်တကျလေ့ကျင့်ရလဲဆိုတာကိုမျှဝေပေးသွားခြင်းပါတယ်ဒီလေ့ကျင့်ခန်းကိုလုပ်မယ်ဆိုရင် shoulder stability တွေပိုကောင်းလာမယ် shoulder mobility တွေပိုကောင်းလာမယ်hip mobility တွေပိုကောင်းလာမယ်ပြီးတော့အရေးအကြီးဆုံးအဓိကအချက်ဖြစ်တဲ့ superficial lateral line တွေပို့ပြီးတော့တန်မာလာမယ်ပေါ့နော် superficial lateral line ဆိုတာကတော့ခန္ဓာကိုယ်ဘေးကိုကျိုးကြမသွားအောင်ထိမ့်ပေးထားတဲ့ myofascial line ဖြစ်ပါတယ်ဆိုတော့ဒီလေ့ကျင့်ခန်းတစ်ခုတည်းမှာတင်မဲ့အကျိုးကျေးဇူးတွေအများကြီးရှိတဲ့အတွက်ဒီလေ့ကျင့်ခန်းကကျွန်တော်အကြိုက်ဆုံးလေ့ကျင့်ခန်းတွေထဲမှာတစ်ခုပါဝင်တယ်ပေါ့နော်ပြီးတော့ယနေ့ခေတ်လေ့ကျင့်ခန်းလုပ်လို့ရှိရင်တော်တော်များများလေ့ကျင့်ခန်းတွေမှာကခန္ဓာကိုယ်အရှေ့ပိုင်းလို့ခေါ်တဲ့ superficial front line တွေ back line တွေကိုပဲအဓိကထားပြီး train ကြရတော့เนาะဒါပေမဲ့ဒီခန္ဓာကိုယ်ကျိုးကြမသွားအောင်ထိမ့်ပေးထားတဲ့ superficial lateral line ကိုကြတော့train မှုကြတော့တော်တော်များများမေ့နေတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီလေ့ကျင့်ခန်းက superficial lateral line ကိုတန်မအောင်လေ့ကျင့်ခန်းတစ်ခုဖြစ်တဲ့အတွက်ဒီလေ့ကျင့်ခန်းကိုလည်းလေ့ကျင့်ခန်းလုပ်တဲ့အချိန်မှာထည့်ပြီးတော့ထည့် train မှုအတွက်ကျွန်တော်ကတော့အကြံပြုလိုပါတယ်ဆိုတော့ဘယ်လိုမျိုးလေ့ကျင့်ရလဲဆိုတာကိုကျွန်တော်နဲ့အတူတူဆက်ပြီးတော့စောင့်ကြည့်လိုက်ကြအောင် Okay ဆိုတော့အခုကျွန်တော်တို့ kettlebell windmill စကစားမယ်ကိုကတကယ်လို့ beginner ဖြစ်တယ်ဆိုရင် kettlebell သုံးတဲ့နေရာမှာအလေးအရန်ကြီးများစရာမလိုဘူးပေါ့နော်ဆိုတော့ form မှန်မှုကအရေးကြီးတာဖြစ်တဲ့အတွက်အလေးနည်းနည်းနဲ့စပြီးတော့လေ့ကျင့်သင့်ပါတယ်ပေါ့နော် Okay ဆိုတော့ဒါ kettlebell ကို windmill ကိုစပြီးတော့ကစားမယ့်ပုံစံအရင်ဆုံး kettlebell ရှိတဲ့နေရာကိုသွားလိုက်မယ် kettlebell ကိုခွမယ်ခြေထောက်ရဲ့အကျယ်ကပခုံးနဲ့တပြေးညီဖြစ်ရမယ်ပြီးရင်တင်မကိုနောက်ပုတ်ထုတ်လိုက် hip hinge ပြီးရင် kettlebell ရှိတဲ့ထောက်နောက်ကိုကင်လိုက်မယ် kettlebell ဟွန်းထောက်နောက်ကိုကင်လိုက်မယ်ပြီးရင် kettlebell ကိုမတင်လိုက်မယ် Okay ပြီးရင်အရင်ဆုံးခြေထောက်ကိုနေရာချမယ်အခုကျွန်တော်ကညာဘက် lateral line ကို train မှာဖြစ်တဲ့အတွက်ဘယ်ဘက်ခြေထောက်ရဲ့ခြေဘဝကို45 degree ထားမယ်ခြေထောက်45 degree ဖြစ်သွားပြီခြေဘဝပြီးရင် kettlebell ကိုမတင်လိုက်ညာဘက်ခြေထောက်ရဲ့ခြေဘဝကတပြေးညီနီးပါးထားပြီးရင် core muscle ကိုတောင့်ထားမယ်တင်မ muscle တွေကိုညှစ်ထားမယ်လက်ကတပြေးညီဖြစ်ထားမယ် Okay ပြီးရင်တင်မကိုညာဘက်ကိုပေါက်ထုတ်လိုက်မယ်တင်မကိုညာဘက်ကိုပေါက်ထုတ်ပြီးသွားလို့ရှိရင်အသက်ကိုရှူမယ်အသက်ကိုရှူပြီးတော့ထိန်းထားမယ်ထိန်းထားပြီးရင်ဒူးကိုနည်းနည်းလေးကွေးလိုက်မယ်ပြီးရင် kettlebell ကိုကြည့်မယ်စင်းချမယ်လက်ကကျမ်းမြေကိုချိမယ်အသက်ကိုခိုးရှူမယ်တောက်ပြီးတော့အပေါ်ပြန်တက်မယ်တက်ပြီးတော့ခန္ဓာကိုယ်တန်ချောင်းလိုမျိုးတောင့်ထားမယ် reset တင်မကိုပေါက်ထုတ်မယ်ဒူးကိုနည်းနည်းလေးကိုထားမယ် kettlebell ကိုကြည့်မယ်အတော့ခိုးရှူခန္ဓာကိုယ်ချိုးချမယ်လက်ကတက်တက်မမတစ်ဖြောင်းလည်းရှိရမယ်ကျမ်းမြေကိုထိပြီးသွားလို့ရှိရင်အပေါ်ကိုပြန်တက်မယ်ထိမယ် reset တင်မပေါက်ထုတ်မယ် kettlebell ကိုကြည့်ထားမယ်ဒူးကိုနည်းနည်းလေးကိုထားမယ်အတော့ခိုးရှူမယ်အောက်ဆင်းမယ်
ပိုတက်မယ် reach ခဏကိုတန်ချောင်းလိုမျိုးတောင်းထားမယ်โอเคဆိုတော့ဒီနေ့ kettlebell weight ကိုအစင်းစနစ်တကျဘယ်လိုလုပ်ကျင့်ရလဲဆိုတာကိုပြသပေးသွားပြီပေါ့နော်ကျွန်တော်ဒီဗီဒီယိုဒီမှာအဆုံးသတ်လိုက်ချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်